ော်တို့ကလူကြီးကြတာဝင်မဟုတ်ပါဘူးသူတို့ရဲ့မြေတောင်လည်းကျွန်တော်တို့မလို့ကြပါဘူးဟုတ်လားကိုဗရာကိုကိုလူရဲနဲ့ကိုလူရဲတို့တယ်အဲသူတို့လုံနိုင်တဲ့ဥက္ကောင်အကောင်းဆုံးလုံတိုင်းပြည်အတွက်အကောင်းဆုံးလို့ကျွန်တော်တို့ကစိုးစိုးနဲ့လက်ခံတယ်ကျွန်တော်တို့လုံနေခဲ့တဲ့ဒီဥသားရေးပြီးဘယ်ပါတီဘယ်ဖွဲ့စည်းနိုင်ငံတော်ကြီးညိုပြည့်စုံမှုပုံမှန်55ခါဝေးငင်းစုစီပုံမှန်19နဲ့ပြည်ထောင်ချမှတ်ခံခဲ့ရတဲ့မြို့သားရေးတက်ကြွလှုပ်ရှားသူဝင်းကူကိုလည်းနဲ့နောင်တော်လီတို့ဟာအင်းစင်ထောင်ကနေဧပြီလ20ရက်နေ့မှာလွတ်မြောက်လာခဲ့ပါပြီ။မြန်မာနိုင်ငံမှာရိုဟင်ဂျာမရှိဘူးဆိုပြီးအမေရိကန်တန်ရုံးချီမှာဆန္ဒပြခဲ့လို့ပြီးခဲ့တဲ့စက်တင်ဘာ28ရက်နေ့ကကမာရွတ်တရားရုံးကနေအမိန့်ချမှတ်ခံခဲ့ရတဲ့သူတို့ဟာထောင်တန်9လစီပြည်ထောင်ချခံခဲ့ပြီးနောက်ဒီကနေ့မှာပြန်လည်လွတ်မြောက်လာခဲ့တာဖြစ်ပါတယ်။ပြည်ထောင်ကနေပြန်လည်လွတ်မြောက်လာတဲ့အချိန်မှာလည်းနောင်တော်လီကရိုဟင်ဂျာမရှိဘူးဆိုတာကိုအစိုးရလက်ခံပေးဖို့ထပ်ပြီးတိုက်တွန်းလိုက်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့ဗားရီဆက်လို့သွားမယ်ဆိုတော့ညီရ။အခုတို့ကဘယ်လိုပြောလဲ။အခုတို့ကမရှိတဲ့လူမျိုးမရှိကြောင်းပြောခဲ့တာပေါ့နော်။မရှိတဲ့လူမျိုးမရှိကြောင်းပြောခဲ့တယ်။ဒါကလည်းအမှန်တရားဖြစ်တယ်။အမှန်တရားဖြစ်တဲ့ဂျာရီယာမှာအမှန်တရားပြောတဲ့လူတွေကိုနိုင်ငံတော်ကြီးကြီးပြည်သူပုံမှန်နဲ့ထောင်ချတယ်ဆိုတာကဒါကမဖြစ်တဲ့လူကြီးကိုဟိုအာဏာပိုင်တွေကဖိအားပေးတယ်တရားကြီးကတရားစွဲတယ်ထောင်ချတယ်ပေါ့နော်။ဒီလိုကြီးဖြစ်ခဲ့တယ်အခုကိုရိုနေနေရတော့ဒီမရှိတဲ့လူမျိုးကမရှိပါဘူးလို့အများနဲ့ပြောနေမှာပဲ။တို့ကဒီလိုထောင်ချလို့လဲကိုရိုကရှိပါတယ်လို့ပြန်ပြောစရာအကြောင်းမရှိဘူး။အခုနောက်ပြီးတော့သူတို့ကိုယ်တိုင်လည်းကိုရကိုယ်တိုင်လည်းလုံနေတယ်။သူကကိုယ်တိုင်လည်းဟုတ်လားလူရင်းသားဆိုတော့မရှိတဲ့အကြောင်းကိုနိုင်ငံတကာကိုချပြဖို့ကြိုးစားနေတယ်။ဒါကကောင်းမွန်တဲ့အနေအထားပဲ။အဲ့လိုမျိုးအမှန်တရားကိုလုပ်တယ်။အကုန်လုံးပြည်သူတွေကဝိုင်းလို့တာကိုလည်းအစိုးရအနေနဲ့လက်ခံပါအဲ့လောက်ပဲဆိုတယ်။ဆန္ဒပြမှုမှာပါဝင်ခဲ့တဲ့ဝင်းကူလက်နဲ့နောင်တော်လေးတို့ရဲ့အပေါင်းပါတမျိုးဦးနဲ့နေဝင်းအောင်ကတော့ချိုးရဲ့လေးလနဲ့စစ်ကြောက်ရဲ့ခန်းစားခွင့်တွေရခဲ့လို့ပြီးခဲ့တဲ့ဒီဇင်ဘာ4ရက်နေ့ကတည်းကလွတ်မြောက်ခဲ့ပြီးဖြစ်ပေမဲ့ဝင်းကူလက်နဲ့နောင်တော်လေးကတော့ချိုးရဲ့ခန်းစားခွင့်မရှိခဲ့လို့ဒီကနေ့မှလွတ်မြောက်ခဲ့တာပါမြူသားရေးပေါ်သစ္စာရှိတယ်ဆိုတဲ့နောင်တော်လေးကတော့လက်ရှိအစ်စ်တက်လာတဲ့သမရကိုလည်းတိုင်းပြည်အတွက်ကောင်းဆုံးလုပ်ပေးရင်ကြိုးဆိုတယ်လို့ဆိုပါရယ်ပထမကြိမ်ပေါ့နော်ဟိုလာလူငယ်ချမ်းသာဝင်ပေးလိုက်တယ်အခုကျွန်တော်တို့လိုတာလူငယ်ချမ်းသာဝင်မဟုတ်ပါဘူးသူတို့ရဲ့မြေတောင်ကိုလည်းကျွန်တော်တို့မလိုချင်ပါဘူးဟုတ်လားကိုဗရာကိုကိုလူရဲနဲ့ကိုလူရဲတို့တယ်အဲသူတို့လုံနိုင်တဲ့ဥက္ကောင်အကောင်းဆုံးလုံတိုင်းပြည်အတွက်အကောင်းဆုံးလို့ချင်းကျွန်တော်တို့ကစိုးစိုးနဲ့လက်ခံတယ်ကျွန်တော်တို့လုံနေခဲ့တဲ့မျိုးသားရေးပြီးဘယ်ပါတီဘယ်ဖွဲ့စည်းဥမာကန့်ကွက်တာမျိုးထုံချတာမျိုးမဟုတ်ဘူးကျွန်တော်တို့နဲ့ရည်ရည်ချက်ချင်းဘယ်ပါတီဘယ်ဖွဲ့စည်းဥပြီးဆိုကျွန်တော်တို့ထောက်ခံတယ်အားပေးတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့သူတို့ကဘင်္ဂလီကိုအားပေးရမယ့်လုံနေမယ်ဆိုရင်ကျွန်တော်တို့ကန့်ကွက်မယ်ထုံချမယ်ဒါကတော့ဓမ္မတာပါပဲဟုတ်လားသူတို့လည်းသူတို့တောက်လျှောက်လုပ်ခဲ့တဲ့နိုင်ငံရေးပေါ်မှာသူတို့တည်ဆောက်ရှုလို့ကျွန်တော်လည်းကျွန်တော်တို့ယုံကြည်တဲ့မျိုးသားရေးပေါ်မှာတည်ဆောက်ရှုပါ